ဒီကနေ့မှာတော့ Fight Cup Benjamin လို့ခေါ်တယ်နောက်ပြီးတော့ Whipping Fight လို့လည်းခေါ်တယ်မြန်မာလိုကတော့ညောင်ခီလို့ခေါ်တဲ့အပင်အကြောင်းကျွန်တော်ပြောပြသွားချင်ပါတယ်ဒီညောင်ခီပင်ကတော့ဘွန်ဆိုင်ဖန်တီးရမှာအဓိကပါဝင်ရမယ့်အချက်တွေဖြစ်တယ်စိုက်ပျိုးရေးနည်းပညာအမှုပညာလက်ရာဒသနာတွေကိုဖန်တီးတဲ့နေရာမှာအလွန်လွယ်ကူတဲ့အတွက်ကြောင့် beginner level တွေနဲ့ advanced level တွေကအလွန်နစ်သက်ကြပါတယ်ဒီနေ့ဗီဒီယိုမှာတော့ညောင်ခီပင်ရဲ့တဘာဝနဲ့မွေးရင်းဒေတာတွင်ပြင်လက္ခဏာစိုက်ပျိုးနည်းနဲ့ပြုစုဆောင်ရှောက်နည်းအပင်ပြုပြင်ခြင်းတတိထားရမယ့်အချက်များနဲ့ဆောင်ရန်တွေကိုကျွန်တော်ပြောပြသွားပါမယ်ဆက်ကြည့်လိုက်ကြရအောင်ညောင်ခီပင်ရဲ့တဘာဝနဲ့မွေးရင်းဒေတာ Fight Cup Benjamin လို့ခေါ်တဲ့ညောင်ခီပင်ဟာနိုင်ငံတကာမှာတော့အိမ်တွင်းအိမ်ပြင်အလှဆင်ရမှာအရန်ကိုခစ်စားတဲ့အပင်တစ်မျိုးပဲဖြစ်ပေမဲ့ပြုစုရနည်းနည်းလက်ဝင်တဲ့အပင်လို့လည်းနာမည်ကြီးပါတယ်မြန်မာပြည်မှာတော့အိမ်မှာစိုက်လို့မရှိပေမဲ့အခုအခါမှာညောင်ခီပင်ကိုဘွန်ဆိုင်အဖြစ်ဖန်တီးပြီးတော့အိမ်မှာစိုက်ပျိုးနေကြပါပြီ Fight Cup Benjamin လို့ခေါ်တဲ့ညောင်ခီပင်ဟာအာရှနဲ့ဩစတြေးလျမှာမူလကအရင်သူ့ရဲ့မူရင်းဇာတိပေါရောက်ရာဒေသဖြစ်ပါတယ်တဘာဝတောထဲမှာဆိုရင်ပေ60အထိမြင့်မားနိုင်တဲ့သစ်ပင်ကြီးတွေဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အိမ်မှာစိုက်တဲ့အခါမှာတော့ house plant လို့ခေါ်တဲ့အပင်ပုအနေနဲ့ထိန်းထားလို့ရပါတယ်ဒီနေ့ခေတ်မှာတော့မြန်ပြည်မှာလည်းညောင်ခီပင်ကိုဘွန်ဆိုင်ပင်အဖြစ်ဖန်တီးပြီးတော့အိမ်မှာစိုက်ပျိုးနေကြပါပြီညောင်ခီပင်ရဲ့ထူးခြားချက်ကတော့ whipping fight လို့ခေါ်တဲ့အတိုင်းအကိုင်းအခက်တွေကအောက်ကိုငိုက်ကျပြီးတော့အရွက်လေးတွေကတောက်ပြောင်နေတာပါညောင်ခီပင်ဟာညောင်မျိုးရင်းဝင်ဖြစ်တဲ့အတွက်အမြင့်ဖွဲ့စည်းပုံတတ်မှလို့လေထုတန့်စင်ပေးတဲ့နေရာမှာလဲ NASA ကအတိမတ်ပြုတဲ့ top list ဝင်အပင်တစ်ပင်ပဲဖြစ်ပါတယ်ညောင်ခီပင်ရဲ့တွင်ပြင်လက္ခဏာအခုခါမှာတော့ညောင်ခီရဲ့တွင်ပြင်လက္ခဏာကိုပြောပြချင်ပါတယ်ပထမဆုံးအနေနဲ့ညောင်ခီရဲ့အရွက်ကတင်းငယ်ပြီးတော့တက်ရက်ရက်လေးရှိပါတယ်ထိတ်ချွတ်နေတဲ့ဘဲဥအရွက်ပုံဖြစ်ပြီးတော့အစိမ်းနှုရောင်မှအစိမ်းရောင်အထိရှိပါတယ်အရွက်တွေကပြောင်ချောပြီးတွဲလောင်းကျနေလေရှိပါတယ်အရွက်ရဲ့အရင်ပိုင်းကအနှဲငယ်ကျပြန့်ပြီးတော့အဖျားကိုရှူသွားပါတယ်ခီရွက်နဲ့အလွန်စင်တာကြောင့်ညောင်ခီလို့ခေါ်ဆိုခဲ့ဟန်တူပါတယ်ညောင်ခီရဲ့ပင်စီကတော့ငယ်စဉ်မှာနှုနယ်ပြီးတော့အသက်ရလာတဲ့အမျှအမာကျော်ပြီးပင်စီအဖြစ်ပြောင်းလဲသွားလိမ့်ရှိပါတယ်ညောင်ခီဟာတဘာဝအတိုင်းပေါက်ရောက်နေမယ်ဆိုရင်အမြင့်30မီတာပေ100နီးပါးအထိမြင့်တက်ပါတယ်ဒါပေမဲ့ house plant အဖြစ်ဆိုရင်တော့အမြင့်ဆုံး9ပေကနေ10ပေအထိထားရှိပြီးတော့အိမ်တွင်းမှာစိုက်ပျိုးလေးရှိပါတယ်ဘွန်ဆိုင်အနေနဲ့ကတော့ဘွန်ဆိုင်ဖန်တီးတော့မှမူတည်ပြီးတော့အပင်ကနေအမြင့်ကွာသွားနိုင်ပါတယ်ညောင်ခီက area root လို့ခေါ်တဲ့လေရှုမြစ်တွေထွက်နိုင်ပြီးတော့သူ့ရဲ့မျိုးရင်းဝင်တွေဖြစ်တဲ့ညောင်မုတ်စိတ်ပင်တို့လိုပဲတခြားအပင်တွေကိုရစ်ပတ်ပြီးတော့ကြီးထွားတတ်ပါတယ်ညောင်ခီကိုအဆောက်အဦတွေစိုက်ပျိုးထားတဲ့အပင်တွေပေါ်မှာကပ်ပေါက်နေတာတွေ့ရင်တော့နှုတ်စဉ်အချိန်မှာပဲဖယ်ရှားပေးရပါမယ်ဒါမှမဟုတ်ရင်တော့အဆောက်အဦရဲ့အပင်ကိုအဆောက်အဦနဲ့အပင်တွေကိုသူတို့ရဲ့အမြစ်တွေကဝမ်းမြုပ်သွားတတ်ပါတယ်ဒါကတော့ညောင်ခီရဲ့အပင်ရဲ့သဘာဝနဲ့တွင်ပြင်လက္ခဏာပဲဖြစ်ပါတယ်ညောင်ခီကိုဘွန်ဆိုင်အဖြစ်စိုက်ပျိုးမယ်ဆိုရင်လိုက်နာရမယ့်အဓိကအချက်တွေရှိပါတယ်အဲ့ဒါကတော့ Fight Cup Benjamin လို့ခေါ်တဲ့ညောင်ခီကိုဘွန်ဆိုင်အဖြစ်ဒါမှမဟုတ်ရင် house plant အနေနဲ့စိုက်မယ်ဆိုရင်အရေးကြီးဆုံးအနေကနေရာထားမှန်ဖို့ပါပဲဒီအပင်ကနေရာအပြောင်းလဲကိုလုံးဝမကြိုက်ပါဘူးအလေးအနေနဲ့ကတော့ညောင်ခီက bright indirect light လို့ခေါ်တဲ့တောက်ပတဲ့နေရောင်ခြည်ဓာတ်ရိုက်မထိတဲ့နေရာကိုကြိုက်ပါတယ်မနက်ခင်းနေရောင်နုနုရရင်ကောင်းပေမဲ့နေ့လည်ခင်းနေပြင်းပြင်းကိုဓာတ်ရိုက်ထိရင်တော့အရွက်တွေကလောင်ကျွမ်းတတ်ပါတယ်နောက်ပြီးတော့ညောင်ခီအပင်ကိုတနေရာမှာတတ်မှတ်ပြီးထားခဲ့လို့ရှိရင်ခဏခဏနေရာမရွှေ့ဖို့သတိထားရပါမယ်ဥပမာအရိပ်ထဲကနေနေရာအောက်ကိုရုတ်တရက်ရွှေ့မယ်ဆိုလို့ရှိရင်အပင်က short ဖြစ်ပြီးတော့အရွက်တွေချွေချတတ်ပါတယ်နေရာရွှေ့ချင်တဖြည်းဖြည်းချင်း acclimate လုပ်ပြီးမှရွှေ့ရပါလိမ့်မယ်နောက်တစ်ခုကရေလောင်းတာပါ ficus တွေကရေငတ်တာကိုခံနိုင်ပေမဲ့ရေဝတ်တာ overwatering ကိုတော့လုံးဝလက်မခံနိုင်ပါဘူးအမြင့်ပုတ်လွယ်ပါတယ်လေထုတွင်းမှာစိုးထိုင်းစများတာကိုတော့နှစ်သက်ပါတယ်ဒါဆိုရင်ဘယ်အချိန်ရေလောင်းရမလဲဆိုရင်ညောင်ခီစိုက်ပျိုးထားတဲ့မြေစာကိုလက်နဲ့ကင်ကြည့်ပြီးတော့
လုံးဝ6တွေ့နေပြီဆိုရင်ဒါမှမဟုတ်ရင်မြေစာထဲကိုတုပ်လေးနဲ့ထိုးချလိုက်ပြီးတော့တုပ်မှာမြေစာတွေကတ်မပါလာတော့ဘူးဆိုရင်အပေါ်ရန်မြေစာ6တွေ့နေပြီဆိုရင်ရေလောင်းပေးရပါမယ်ရေလောင်းတဲ့အခါမှာလဲဘွန်အိုးရဲ့အောက်ကရေစင်းပေါက်ကနေရေထွက်လာတဲ့အထိရွှဲရွှဲလောင်းပေးရပါမယ်တကယ်လို့ရေခံပြားရှိခဲ့ရင်ရေခံပြားထဲမှာစုနေတဲ့ရေကိုတွန်ပစ်ဖို့လဲမေ့ပစ်လို့မရပါဘူးညောင်ခီပင်တွေကအပူပိုင်းစုံအပင်တွေဖြစ်လို့စိုးထိုင်းစားကိုကြိုက်ပါတယ်ဒါကြောင့်နေပူတဲ့နေ့တွေဆိုရင်အရွက်တွေကိုရေဖြန်းပေးတာဒါမှမဟုတ်ကြောက်စစ်ခဲတွေထဲတဲ့ရေပန်းတွေတင်ထားတာ pepper tree မျိုးကိုလုပ်ပေးတင်ပါတယ်လေထုထဲမှာစိုးထိုင်းစားများတာကိုအလွန်ကြိုက်နှစ်သက်တာကြောင့်ပဲဖြစ်ပါတယ်မြေစုရွာနဲ့ဓာတ်မြေဩဇာအကြောင်းပြောရရင်တော့ဝန်ဆိုင်ဖြစ်ဖန်တီးထားတဲ့ညောင်ခီပင်အတွက်မြေစာကိုဘယ်လိုဆက်ရမလဲဆိုရင်ရေစီးရေလာကောင်းမွန်တဲ့မြေ well drained soil ကိုလိုအပ်ပါတယ်။တာမန်မြေဆွေးပါလိုက်ကြောက်ပွတစ်ခေါက်ဆွေးတို့ကိုရောဆက်ထားတဲ့မြေဆိုအကောင်းဆုံးပါပဲ။ပါလိုက်ကြောက်ပွမရှိရင်လည်းမိမိဒေသမှာရှိတဲ့ဘယ်ကြောက်ပွမျိုးမဆိုကိုအသုံးပြုနိုင်ပါတယ်။မြေဩဇာအနေနဲ့ကတော့အပင်ကြီးထွားတဲ့ຢာသည်ຫນွေနဲ့မိုးမှာတစ်လတစ်ခါလောက်အရေးဖြော်ပြီးတော့ဓာတ်မြေဩဇာ liquid fertilizer အပျော့စာကိုကျွေးနိုင်ပါတယ်။ဆောင်းတွင်းမှာတော့အပင်နားနေချိန်ဖြစ်လို့မြေဩဇာမကျွေးဘဲနဲ့အပင်ကိုအနားပေးတင်ပါတယ်။ညောင်ခီမှမဟုတ်ပါဘူး။ ficus အပင်အမျိုးအစားဘွန်ဆိုင်ပင်ပိုင်ရှင်တိုင်းကြုံရမယ့်ပြဿနာတွေရှိပါတယ်။ပထမဆုံးအနေနဲ့အရွက်ကျွေခြင်း leaf drop ပါ။ညောင်ခီမှာအဖြစ်အများဆုံးကအရွက်ကျွေခြင်းပါ။ရေနေတာရေလိုတာရေများတာအလင်းနေတာဒါမှမဟုတ်ရင်နေရာရွှေ့တာတွေကြောင့်အရွက်ချတတ်ပါတယ်။အရွက်ကျွေတိုင်းအပင်သေးတာမဟုတ်လို့အလွန်အမင်းစိုးရင်စရာမရှိပါဘူး။ဂရုစိုက်မှုမှန်ကန်ရင်အရွက်တစ်တွေအညွန့်တစ်တွေပြန်ပြီးထွက်လာမှာပါ။ညောင်ခီတွေကိုဒုက္ခပေးတတ်တဲ့ပိုးမွားတွေကလည်းရှိပါတယ်။အဲ့ဒါကတော့ scale အခွန်မာပိုး Malibus cassinel ပိုးနဲ့ spider mate တွေကြားတတ်ပါတယ်။အရွက်ရဲ့အောက်ဘက်ကိုပုံမှန်စစ်ဆေးတင်ပါတယ်။ပိုးတွေ့ရင် neem oil နန်းစီဒါမှမဟုတ်တမာစီဒါမှမဟုတ်ဆက်ပြရည်အပျော့စားနဲ့ပက်ဖြတ်ပြီးတော့တန့်ရှင်းရေးကိုလုပ်ပေးတင်ပါတယ်။ Ficus benjamina လို့ခေါ်တဲ့ညောင်ခီရဲ့အာတာချက်ကပုံသွင်းလို့ကောင်းတာပါ။ဘွန်ဆိုင်အဖြစ်ဖန်တီးရမှာလဲပင်စီအကိုင်းအမြင့်တွေကိုလိုသလိုပုံသွင်းလို့ရပါတယ်။ house plant အနေနဲ့စိုက်ပျိုးရင်လဲပင်စီအပျော့တွေကိုကျက်ဆံမီလို့ကျစ်ပြီးတော့ bright trunk ပုံစံအဖြစ်အဆန်းလေးတွေကိုဖန်တီးလို့ရပါတယ်။ဂိုင်းတွေအရန်ရှုပ်ပွားလာရင်လဲကက်ချေတက်တက်နဲ့ပုံမှန်ညက်ပြီးတော့ပုံသွင်းနိုင်ပါတယ်။အနစ်ချုပ်ရရင်တော့ Ficus benjamin လို့ခေါ်တဲ့ညောင်ခီဆိုတာဂရုစိုက်မှုနည်းနည်းလေးလိုပေမဲ့အိမ်ကိုတကယ်အလှဆင်ပေးနိုင်တဲ့အပင်ပါဘွန်ဆိုင်ဖန်တီးဖို့အလွန်ကောင်းတဲ့အတွက်ဘွန်ဆိုင်ဖန်တီးတဲ့သူတွေအတွက်လည်းစိတ်ပြက်စရာမဖြစ်စေရပါဘူးလို့ကျွန်တော်အာမခံပါတယ်။ဂိုင်းဖြတ်တာအမြင့်ဖြတ်တာကိုခံနိုင်ရှိသလိုဂိုင်းဆက်အပင်ပူးရမှာလည်းအဆင်ပြေပါတယ်။စိတ်ရှိရှိထားပြီးတော့ဂရုစိုက်မယ်ဆိုရင်နှစ်ပေါင်းများစွာအဖို့ပြုမဲ့အပင်လေးတွေပဲဖြစ်ပါတယ်။ကဲဒါဆိုရင်ကျွန်တော်မိတ်ဆွေတွေညောင်ခီပင်ကိုစိုက်ဖူးကြလားညောင်ခီပင်ဘွန်ဆိုင်ကိုဖန်တီးဖူးကြလားညောင်ခီပင်ဘွန်ဆိုင်ဖန်တီးရမှာဘာအခက်ခဲတွေရှိလဲဆိုတာကို comment မှာမျှဝေပေးသွားပါဦးနောက်ထပ်ဘယ်အပင်အကြောင်းတွေသိချင်လဲဆိုတာလည်းပြောပြစေလိုပါတယ် like and subscribe လုပ်ဖို့လည်းမမေ့ပါနဲ့ကျေးဇူးတင်ပါတယ်ဒါကတော့ညောင်ခီအကြောင်းတစ်စိတစ်စောင်းပဲဖြစ်ပါတယ်